အခုကဒီ wave tv ရဲ့အသုံးဝင်ပုံနဲ့ဘယ်လိုချိတ်ဆက်ထားလဲဘယ်လိုအသုံးဝင်လဲဆိုတာလေးတွေကိုဒီမှာ share သွားမယ် wave tv ကဒီ h5c1 လို့ကျွန်တော်ဒီ h5c1 tutorial လေးအများကြီးကျွန်တော်တင်ထားပြီးရဲ h5c1 လို့ပြီးလို့ရှိရင်တခြားဒီ message h တို့တခြား message တို့ပေါ့အရင်တော့သုံးတဲ့ synthesizer synthesizer ဆိုလို့ရှိရင်ဟို synthesizer တွေအများကြီးရှိတယ်ဒါပေမဲ့ဒီကလည်းဒီ synthesizer ပဲပေါ့ကိုကြိုက်ကိုကြိုက်တဲ့ဟာတွေသုံးလို့ရတယ်ဒီ evident သမားဆိုလို့ရှိရင်တော့ original ဒီ wave tv synthesizer ကိုအရန်တကယ်တော်တော်လေးကောင်းကောင်းလုပ်ထားပြီးတယ်အဲ့တော့ဒီ wave tv ကိုဆွဲထည့်လိုက်မယ်ဒီမှာ instrument တွေကိုသွားလိုက်မယ် instrument တွေကိုသွားပြီးလို့ရှိရင်ဒီမှာဒီ wave tv နဲ့လုပ်လို့ရတဲ့အတန်တွေလည်းအများကြီးဒီမှာအောက်မှာချထားပြီးတယ်အဲ့တော့ကျွန်တော်ကဒီမှာ wave tv နဲ့ဒီအတန်အဖြူတွေတခုလုပ်လိုက်မယ်ပေါ့ဒီမှာအတန် okay အမဒီကောင်ကိုဖွင့်လိုက်လို့ရှိရင်တော့ဒီအပေါ်ကသူ့ရဲ့ view တဲ့ဒီကျွန်တော်သေချာမြင်ရတယ်ပေါ့ဟုတ်အကျယ်ကြီးချက်ကြည့်လို့ရတယ်ဟုတ်ကဲ့ဓမ္မာသူလည်းရိုးရိုးတခြားဟို synthesizer တွေလိုပဲအရိုးရှင်းဆုံးပဲသူ့မှာလည်းဒီ oscillator 1-2 ရှိတယ် oscillator 1-2 ပြီးလို့ရှိရင် sub oscillator oscillator 3 3ခုရှိတယ်ပေါ့ h5 series မှာဆိုလို့ရှိရင်တော့ noise oscillator တွေပါတယ်အဲ့လိုလဲပိုးပါသေးတယ်ဓမ္မာတော့ oscillator 3ခုရှိတယ် sub ကဒီ oscillator 1-2 ရဲ့နောက်ထပ်ကတော့ဒီ amplitude m ရှိတယ်ဒီ m ကတော့ oscillator အချောလုပ်ပြီးသားအတန်ကိုကိုကြိုက်တယ်လို့ပြန်ပြီးတော့နောက်ထပ်ပုံသွင်းယူရတာပေါ့ပြီးတော့ပုံသွင်းယူပြီးတော့မှဒီ amplitude 1-2-3ကတော့ဒီတခြား automation control လုပ်တဲ့အခါကြလို့ရှိရင်ကိုကြိုက်တယ်လို့ပြန်ချိတ်လို့ရတယ် amplitude 1-2 ရှိတယ် amplitude 1-2 ပြီးတော့မှ l4 လို့ပါလို့လာမယ်ပြီးလို့ရှိရင်တော့ဒီဘက် matrix section လို့ပါလို့နဲ့ off fitter သွားပြီးတော့မှဒီဘက်ဒီ global matrix ကနေကိုကြိုက်တယ်လို့ပြန်လုပ်ယူလို့ရတယ်ပေါ့ final အချောတက်လို့ရတယ်โอเคပထမဆုံးဒီမှာကတော့ sub oscillator နေကျွန်တော်တစ်ချက်ပြအောင်မယ်အဲ့တော့ oscillator ဒီမှာ oscillator အဖွင့်ပိတ် power အဖွင့်ပိတ်ကလေးတွေရတယ်မှာရှိရယ်အဲ့တော့ sub oscillator ဖွင့်လိုက်ဒါ sub ကဲတန်းเนาะဒီဘက်မှာမြင်နေရတဲ့ sub ကဲတန်းမကိုကိုကြိုက်တယ်လို့ gain တင်ယူလို့လည်းရတယ်ကိုကြိုက်တယ်လို့ထားလို့လည်းရတယ်ပြီးတော့ဒီကတော့ဟိုဒီ sub ကဲတုံးကလာပေါ့မှာ opti sub ဆို opti 6လောက်ရမယ် opti 10လောက်ရမယ် sorry opti 10လောက်ရမယ်6လောက်ရမယ်ဒါမှ minus ဆိုရင် opti ကျကြပါမယ်ဒီမှာလဲ transport ကိုကြိုက်တယ်လို့ချိန်လို့ရတယ်စီရိုပြန်ပါโอเคဒီ oscillator 1ပဲဒါမှ sub တန်းတော့ဒါမှ sub တန်းအဲ့တော့ oscillator 1ဖွင့်လိုက်မယ်ကျွန်တော် oscillator 1မှာဆိုလို့ရှိရင်ဒီဘက်တစ်ခုကတော့သူ့ရဲ့ original gain level ပေါ့ volume level လို့ပြောရအောင်အဲ့တော့ဒီ sub ကိုခဏပြန်ပိတ်ထားလိုက်မယ်ဒီ oscillator 1အတန်ကိုဒီဘက်နားထောင်ကြည့်မယ်ဒီအပေါ်မှာမြင်ရတဲ့ဟာဒီကောင်ကတော့ pan ရင်းပေါ့ pan left right ခွဲလို့ရမယ်နောက်ထပ်ကဒီဘက်မှာ visage to the collision တို့ complex တို့ distortion တို့ကဒီကျွန်တော်တို့ကြိုက်တဲ့ wave shape တွေထည့်လို့ရတယ်ကိုလုတ်ချင်တဲ့ဟိုဟာအပန် sound design တွေပေါ့ sound design တွေဖန်ပြီးတော့ဒီ visage shape ဆိုလို့ရှင်တော့ထပ်ပြီးတော့ကျွန်တော်တို့ဒီဟို bass တို့ sub down တို့ဒီ visage shape နဲ့ပတ်သက်တဲ့ဟာဒီ sine wave တို့ပါတော့ကိုကြိုက်သူကိုလုံးလို့ရတယ် sine wave ကနေ square wave ပေါ့ဒီကောင်ကတော့ visage shape ပဲ visage shape မဟုတ်ဘဲနဲ့ကျွန်တော်ကတခြားဟာသုံးနေတယ်ဆိုလို့ရှိရင်လည်းဒီမှာတခြားဟာလေးတွေကိုကြိုက်သူရေးလို့ရတယ်ဥပမာဒီကောင်ကတော့ folder အနေနဲ့ပဲ distortion လွဲ distortion နဲ့ပတ်သက်တဲ့အတန်လေးတွေဒီမှာတစ်ခါလေးထည့်ထားပြီးတယ်နောက်ထပ်ကလည်းဒီတိုင်းပဲ format ဆိုလို့ရှိရင်လည်းဒီမှာ format အတွက်အတန်လေးအများကြီးထည့်ထည့်ထားပြီးတယ်ကိုကြိုက်တာလေးတွေကိုယူသုံးလို့ရတယ်ပေါ့ဒီမှာကတော့ noise now ဒီ complex tail ကိုသွားလိုက်မယ် complex tail ကိုသွားပြီးတော့တခြားကျွန်တော်ကိုကြိုက်တာလေးတွေတခုယူကြည့်မယ်ပြီးလို့ရှိရင်ဒီမှာကတော့ဒီ semitone တို့ဒီ tone တို့ဒီကောင်တွေကတော့တခြားဟာတွေမှာလည်းတော်တော်များများပါပါတယ်เนาะ synthesizer တွေမဟုတ် sampler တွေမှာလည်းဒီကောင်တွေကထည့်ထားပြီးတယ်ကိုကြိုက်တယ်လို့ adjust လုပ်လို့ရအောင်
ပြင်ဒီစင်မီတုံးလို့နောက်ထပ်ကဒီဘက်မှာကျတော့ဒီ wave shape ကိုကိုကြိုက်တဲ့ပုံစံကို change လုပ်ရတယ်ဒီ FM ကျတော့ frequency modulation လို့လည်းခေါ်လို့ရတယ်ဒီ frequency ဟိုအတန်ချိန်နှုန်းပုံစံနေနဲ့ဒီကောင်လုပ်ယူလို့ရတယ်ပေါ့နောက်တစ်ခု classical ကိုသွားလို့ရှိရင် classical မှာဒီ pulse wave modulation လို့ပါလို့ရှိရဲဒီမှာဒီကောင်နေနာမည်တွေမသိလို့ရှိရင်ဒီဘေးမှာဒီ box တစ်ခုရှိတယ်ဆရာဒီကောင်ကိုဖွင့်ထားလိုက်လို့ရတယ်အဲကြောင့်လို့ရှိရင်ကျွန်တော်တို့အတန်လေးတွေထောက်တာနဲ့ဒီဟာနဲ့ပတ်သက်တဲ့အချက်လက်တွေအားလုံးသူဘေးမှာရေးပေးတယ် pulse wave modulation ကျတော့ဒီဟာကျတော့သူကဟိုနှလုံးခုန်တဲ့ line ပြတယ်လို့မျိုးအဲ့လိုမျိုးဘေးတိုက်ပြတဲ့ဟာတစ်ခုပေါ့သူ wave shape ကတော့ဒီဘေးတိုက်သွားတယ်ပေါ့နောက်ထပ်ကတော့ဒီကောင်ကတော့ sync ကတော့ဒါကိုကြိုက်တယ်လို့ယူလို့ရတယ်ပေါ့နောက်ထပ်ဒီ line တွေဘယ်လောက်ထပ်တို့ယူဒါပေမဲ့မြင်လဲမြင်နေရပါတယ်အဲ့ဒါမဲ့အောက်က modern ဆိုလို့ရှိရင်လည်းဒီလိုပဲဟိုတစ်ခုပြီးတစ်ခုတော့မတူအောင်ပုံစံလေးတွေအဲ့လိုမျိုးဟိုလုပ်ယူလို့ရအောင်လို့ future တွေထည့်ထားပေးတာပါဒီဘက်အစုံဆုံး clock ကတော့ဒါ weight table position လို့ခေါ်လို့ရတယ် WP လို့လည်းအတူကောက်ရေးထားတာမျိုးတွေတွေ့နိုင်မှာတခြား synthesizer တွေပဲဖြစ်ဖြစ် weight table position ကဒီကျွန်တော်မြင်နေရတဲ့ဒီ wave shape ကိုကြိုက်တဲ့နေရာတွေရွှေ့ပြီးတော့ position change ယူလို့ရတယ်ပေါ့အခုဒီမြင်နေရတဲ့ဒီ wave table ကဒီမှာပါတဲ့ဒီ wave shape တွေတင်ကျွန်တော်တို့ယူသုံးရုံနဲ့မဟုတ်ဘူးကိုကြိုက်တဲ့ဒီအပြင်အထံတွေလည်းအဲ့လိုမျိုးဟိုယူသုံးလို့ရတယ်ပေါ့ကိုထားပါတော့ကိုကြိုက်တဲ့ library တွေထည့်သုံးလို့ရတယ်ဥမာဟိုတခြားအတန်တွေပဲဘာတန်ပဲဖြစ်ဖြစ်ပါကိုကြိုက်တဲ့အတန်တွေကိုအဲ့လိုမျိုး read table position ချိန်ပြီးတော့သုံးလို့ရတယ်ဟုတ်ပြီကျွန်တော်ဒီအတန်ကိုဒီလိုဆွဲထည့်လိုက်လို့ရှိရင်လည်းဒီမှာဒီအတန်ရဲ့ပုံစံ shape ပေါ့ wave shape ကိုအော် wave table ကိုမြင်ရတယ်ပေါ့အဲ့ဒါရင်ကိုယ့်ကို position change ပြီးတော့နားထောင်ပြီးတော့ဖြောက်ရွှေ့ပြီးတော့ကိုကြိုက်တဲ့ပုံစံကိုအနေထားယူလဲရတယ်အော် oscillator ဒီ oscillator 1အနေနဲ့ကတော့ဒီလောက်ပဲ oscillator 2ကလည်းဒီပုံစံတိုင်းပဲခုနလိုပဲဟိုဒီဘက်ကဟာနဲ့အတူတူပဲအားလုံးအတူတူပဲ oscillator 2လဲဟို1 2ပေါ့ကိုကြိုက်တယ်လို့လုပ်ယူလို့ရတယ်နှစ်ခုလုံးအတူတူပဲ okay နောက်ထပ်ကဒီကောင်းအောင်အဆုံးပွဲပဲဒီဘက်မှာမြင်ရတဲ့ဒီ base type ပုံစံနဲ့ဒီအပေါ်ဝါပုံစံကြည့်လို့ရတယ်ကျွန်တော်ဒီ wave shape တွေကိုဒီ cloud clear တော့ဒီတစ်ခုအတွက်ပါပဲဒီကတော့ထုံးစံတိုင်း miss level ပေါ့ oh so sorry ဒီကောင်း wave table positionမတော် miss လဲပဲရှင်။ fan နဲ့ခွဲလို့ရတယ်။ကိုကြိုက်တဲ့ဘက်ကို fan နဲ့ခွဲလို့ရတယ်။နောက်ထပ်ကဒီ wave တွေပဲ1 oh ဟိုဟာ oscillator 1 2ပြီးသွားပြီဆိုလို့ရှင်ဒီဘက် m ကိုသွားမယ်။ m ကတော့ဒီအခုလက်ရှိရထားတဲ့ wave တန်တစ်ခုကိုကိုကြိုက်သလိုကိုဒီ ADSR နဲ့ပြန်ချိန်လို့ရတယ်။ဟေး ADSR ရဲ့အဓိပ္ပာယ်ကတော့ attack decay ရဲ့ sustain release ပေါ့ attack ကတော့ဒီအဝင်ပေါ့အတန်တစ်ခုရဲ့ဖြတ်ဝင်တဲ့ပုံစံဘယ်လိုပုံစံလဲဒီကဖြည်းဖြည်းလေးချင်းစီဝင်ပါလားဒီမှာဒါ attack တိုင်းကြာတယ်လို့ပြောရပါတယ် attack တိုင်းမြန်လို့ရှိရင်တော့ဒီလိုပုံစံပြောမှာအဲ့တော့ဒီ attack decay ကို sustain ကိုလည်းဒီတိုင်းပဲrelease ကတော့ဒီဟို release ကတော့ဒီ release time ပေါ့ကျွန်တော်ခလုတ်နှိပ်လိုက်တဲ့ချိန်နောက်ကကြံခဲ့တဲ့အတန်ရှည်က release time ပဲနောက်ထပ်ကတော့ဒီ envelope 2 2 3ပေါ့ envelope 2 3ကတော့ဟို
ဒီမှာဒီ envelope တွေကအမှန်တကယ်တော့ဒီဘက်ကအောက်က metric ကနေလာချိတ်ပြီးသုံးပါရမှာအဲ့တော့ဒီကောင်းနေကိုခဏခဏလေးအော် okay မကျော်သွားတော့ဘူးကျွန်တော်တခါတည်းသုံးပြမယ် okay envelope 1ရုပ် envelope shape ကိုကျွန်တော်ကထားပါတော့ကျွန်တော်သုံးနေတာဒီဘက်ပထမဆုံး oscillator 1ရဲ့ wave position နဲ့ချိတ်ချင်တယ်ဆိုလို့ရှိရင်မှကြည့်ရင်အဲ့တော့ဒီ wave wave position ကဒီအောက်မှာတော့မလာပေါ်နေတယ်။အဲ့ကြလို့ရှိရင်ကျွန်တော်တို့မှာ envelope 2ရှိတယ်။ envelope 2ပေါ့ envelope 1တော့ပြည်။ envelope 2ရဲ့ကိုထည့်လိုက်ပြီ။ဒါမှမဟုတ် m ကပုံစံနဲ့လည်းသွားလိုက်ရတယ်။တကယ်လို့ m ကပုံစံနဲ့သွားမယ်ဆိုရင် oh sorry နော်။အဲ့တော့ဒီဟို envelope 2နဲ့ပဲသွားလိုက်မယ်။ကိုကြိုက်တဲ့ပုံစံအစ်စ်ထက်ရေးလိုက်မယ်ဗျာ။အဲ့တော့ဒီကောင်းကိုဒီမှာ okay အော်ဖြည်းဖြည်းအမြန်ကျင်လဲမြန်လဲချက်ချင်းအပေါ်တက်သွားတယ်ထိုးပြီးတက်သွားတယ်နော်တကယ်လို့ဒီကလာမကြိုက်ရင်ဒီကောင်းအောက်ဆုံးထိချထားရယ်အော်ဖြည်းဖြည်းချင်းစီသွားခိုင်းကြည့်မယ်ဒီကောင်းအတက်တိုင်းကိုပို့ပေးလိုက်မယ်အော်ဒါတော့ဒီအခုမြင်နေရတဲ့ဒီ envelope 2ရဲ့ဟို ADS are oscillator A ရဲ့ wave table position မှာသွားပြီး run နေပေါ့။ oscillator A ရဲ့ wave table position ကဒီ envelope 2ရဲ့ ADS are နဲ့ ADS are ရဲ့ပုံစံနဲ့သွားနေပေါ့။ဒီပဲဟို envelope oscillator 2ရဲ့ wave table position ကိုလည်းခုနဒီကောင်းလိုပဲချက်လို့ရတယ်။အဲ့ကြရင်ဒီ wave table position ကမှာလာကန်လိုက်အောင်ပဲဒီအောက်မှာလာပေါ်တယ်။အဲ့ကြရင်သူ့ကိုလည်းအဲ့လိုတင်လိုက်လို့ရှင်နောက်ခုဆုံးအဲ့လိုပဲသွားမယ်။အာဒီမှာတော့ကိုကြိုက်သူ position ထပ် change ကြည့်တကယ်လို့ဒါနောက်ထပ်တစ်မျိုးထပ်လို့ကြည့်မယ်ဗျာဥမာကျွန်တော်ကဒီမှာတခြားဟိုက fn or fn ဆိုရင် classic မှာ first wave modulation ကိုဟိုကဒီ envelope 2နဲ့ထည့်ကြည့်မယ်ပေါ့ first wave modulation ကို envelope 2နဲ့ထည့်လိုက်ပြီပြောင်းမြန်ဆိုရင်เดี๋ยวดีกองโหเปียงเปลี่ยนผักค้านอ่ะยาละเว้ยเนาะเออนอกแท็กก็တော့ဒီ envelope 3ပေါ့ကျွန်တော်တို့อ่ะဒီပထမတစ်ခုမှာဒီပုံစံရပါကြီးဒါပေမဲ့နောက်แท็กဟိုပုံစံတစ်မျိုးအတွက်ထပ်ပြီးရေးခြင်းလဲဆိုလို့ရှင်เนาะ envelope 3ကိုကိုကြိုက်တဲ့ design ထပ်ပြီးလုပ်ပြီးယူရမယ်ယူပြီးရှင်ကိုပဲဟာကိုချိန်ခြင်းလဲကိုယ့်ကိုလိုက်ချင်ရမယ်ဥမာ width တွေပဲဟိုwith ဒီ oscillator 1ရဲ့ဟိုဟာမှာဝင်လိုက်မယ် web ကိုဝင်လိုက် web ကို envelope 3နဲ့ချိန်ကြည့်လိုက်မယ် envelope 3တဲ့ oh sorry ဒါမှ envelope 2မှာမဟုတ် envelope 3မှာလာချိန်လိုက်မယ် okay okay အဲ့လိုပုံစံ okay အဲ့ဆိုလို့ရှိရင်ဒီဘက်ကအကောင်ကို oscillator ဟို envelope 3ကိုပို့လိုက်မယ်အပေါ်စီးရနေချင mic တယ်လို့ပြောလို့ရတယ်နော်ဟုတ်ရနောက်ထပ်ကတော့ဒီ L412 ပေါ့ L412 ကလည်းထုံးစံတိုင်းပဲ L412 ကိုကြိုက်တယ်လို့ကိုကကိုသုံးလို့ရအောင် 12 နှစ်ခုတောင်ထပ်ထားပေးတာအဲ့တော့ L41 ကိုတစ်ချက်အရင်ပြကြည့်မယ်ဒီဘက် rate ကတော့ဒီမှာမြင်နေရတဲ့ဒီဟို L4 shape တွေကိုဘယ်လောက်ထိကျွန်တော်တို့တိုးပြီးယူနေလဲပေါ့ဥမာကျွန်တော်အဲ့တော့ဒီ L4 shape ပြရမယ်ပေါ့အဲ့တော့ဒီ L4 ရဲ့ rim ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ရဲ့ဒီအတန် oscillator 1 or 2 or ကို L4 ရဲ့ကိုထည့်ကြည့်ရမှာဗျာအဲ့တော့ oscillator ဒီ line တွေကို gain line တွေကိုကျွန်တော် L4 ရဲ့ကိုပို့လိုက်မှာပြီး L4 or oscillator 2ရဲ့ gain line ကိုလည်းဟိုအားတွေကိုပို့လိုက်မှာ L4
2ရဲ့ဂိမ်းလိုင်းကိုလည်း F4 1နဲ့ကိုပဲပို့လိုက်မယ်ဟိုဒါမှပဲတေချာသဘောပေါက်ပါလေတကယ် amount ကတော့အဲ့ဒီ shape ဖြစ်သွားတဲ့ဟာရဲ့ဟိုဘယ်လောက် ठी ဟိုခါနှုန်းပြော့မလားတအားပြင်းမလားအဲ့မသိတာဘူး amount တအားများရင်တော့အရင် shape ဖြစ်သွားတယ်ပြန် rate ကတော့ခုနပြောသလိုပဲဒီအထက်ထက်အကျိန်လုံးနေပါအဲ့ဒါမသိတာတော့အခုကြားနေရတဲ့ဟို Australia 102ဟောဒီ L4 1နေဖြတ်ပြီးသွားနေ L4 shape အဲ့မှာ shape တွေကိုကိုကြိုက်တဲ့ shape လေးတွေယူရတယ်ဒီဟာဆို triangle shape ပုံစံလေးတွေဒီနောက်ထပ်ပုံစံလေးဒါဆိုဖြတ်ရိုက်တဲ့ဖြတ်ရိုက်ရပါတယ်အတန်လေးတွေဘာလို့ဆိုဒီထိတ်ကတော့အပြက်လေးတွေဖြစ်နေတဲ့ကြောင့်ဟိုတောင်းမှန်လေးတွေဖြစ်နေတယ်ဒီကောင်ကတော့ square shape နောက်ထပ်ဒီကောင်ကတော့ glitch ပုံစံရော glitch ပုံစံအဲ့လိုထစ်တဲ့ပုံစံများပြတော့ဒီ rate ကိုလည်းသုံးတာများပါတယ်အခုမြင်ရတဲ့ပုံစံလိုမျိုးကျွန်တော်တို့ဟိုကစားကြည့်မယ်အဲ့တော့ဒီမှာမြင်ရတဲ့ဟာကို L4 1ရဲ့ rate ကိုကျွန်တော်က envelope 2မဟုတ် 3 လိုက်မဲ့ဟာတစ်ခုတွေကိုထည့်ကြည့်လိုက်မယ်ဒီကောင်တင်လိုက်ပြီနော်ဟုတ်ပြီတကယ်လို့ဒါဒီမှာမထည့်ဘဲနဲ့ကျွန်တော်က envelope 3မှာထပ်ထည့်ကြည့်မယ်နောက်ပြန်ဆိုရင်လည်းဒီမှာလွယ်တကူနောက်ပြန်သွားလို့ရတယ်ဟုတ်ရဲ့ဒီဟာဒီ L4 1 or 2 or ဒီ shape ပုံစံလေးတွေอ่ะဒါလိုပဲကိုကြိုက်သလိုချိန်ရတယ် L4 2လည်းဒီတိုင်းပဲခုနကဒီ1မှာမြင်နေရတဲ့ပုံစံအတိုင်းနေပဲရေးကြတယ်အဲ့တော့ L4 2နဲ့ချိန်ရှင်တယ်ဆိုလို့ရှင်လည်းခုနလိုပဲဒီ2ဒီမှာ2ရဲ့နေရာထားထားပေးပြီးသားကျွန်တော်တို့ကြိုက်တဲ့ပုံစံလေးတွေရေးမယ်ပြီးလို့ရှင် L4 2ချိန်သုံးမယ်လွယ်တယ်လွယ်တယ်ပေါ့နောက်ထပ်ကတော့ဒီ filter ကိုသွားလိုက်မယ် filter ကတော့ဒီ synthesizer အတိုင်း synthesizer အတိုင်းမှာဒီတိုင်းပဲဒီ oscillator ပြီး envelope တွေရှိမယ် L4 ရှိမယ်ပြီးရင်တော့ filter ကိုသွားလာပါမယ် okay အဲ့တော့ဒီ fitter မှာလဲ fitter ကိုသူက left right နှစ်ခုပေးထားတယ်ဒီ fitter 1ရှိတယ်ဗျာ fitter 2ပေါ့အလွယ်ခေါ်မယ်ဆိုတော့ fitter နှစ်ခုရှိတယ်ပေါ့အဲ့တော့ပထမတစ်ခုကိုတစ်ချက်ကြည့်ကြည့်မယ်ဒီမှာfrequency ကို cut off လုပ်ပြလို့ရတယ်နော်ဒီ frequency ကိုကော့ကိုကျက်လို့ပြလို့ရတယ်ဒီဘက်ကတော့ resonance လို့ခေါ်မှန်းလीနော်ဒီကောင်ကိုတင်လိုက်လို့ရှင်တော့ပို့ပြီးတော့မခတ်မှာခတ်စူးအတမျိုးပုံစံဖြစ်သွားမယ်အခုမြင်ရတဲ့အတိုင်းဒီကောင်အပေါ်ခြုံလိုက်တယ်ပြီနော်အဲ့တော့ဒီ frequency ကိုကစားကြည့်မယ်ဗျာတစ်ချက်အဲ့တော့ frequency ကိုကစားဖို့အတွက်ဒီ envelope 2တဲ့ကိုအရင်ထည့်ကြည့်လိုက်မယ်နော်ကျွန်တော်ကဒီကောင်ပြောင်းပြန်ဖြစ်နေတဲ့ကြောင့်ဒီကောင် envelope 2ဟာကိုနောက်ပြန်လှည့်ကြည့်ရအောင်အဲ့ဝေးနေတယ်နော်ဒီကောင်ဒီဘက်တန်းနဲ့ရွှေ့လိုက်ထက်ထက်တင်ကြည့်မယ်ဒီဖန်နည်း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 ကတော့ထက်ဖြစ်နေတယ်ထက်ရွှေ့လိုက်မယ်โอเคအဲ့လိုပဲဒီနောက်ထပ် fitter ဒီနောက်ထပ်တစ်ခုကိုလည်းသွားလိုက်မယ်ဓမ္မမြင်ရတဲ့ဟာဒီ clean တို့ဘာတို့ကတော့ဒီကောင်ကဒီသူ့ရဲ့ဒီ analog မူပုံစံလေးတွေ change ပြီးတယ်ဒီကာရက်တာမတူဘူးဗျာတစ်ခုနဲ့တစ်ခုကာရက်တာမတူတဲ့ပုံစံလေးတွေသွားပြလေအတန်ရဲ့ကာလာလေးတွေမတူလေဒီမှာတော့ကိုကြိုက်တာလေးတွေလည်းကိုယူသုံးလို့ရပါတယ်နောက်ထပ်ဒီနံပါတ်2ကိုသွားလိုက်မယ်2မှာလည်းဒီတိုင်းပဲခုနလိုပဲဒီ fitter cut out ကိုကြိုက်တဲ့ပုံစံနဲ့ cut out လုပ်လို့ရတယ်လောဆိုတော့ဒီဘက်ကတချမ်းကလှုပ်ထားပြီးသားဖြစ်တဲ့ကြောင့်ကျွန်တော်ဒီဘက်ကပဲလှုပ်လိုက်မှာဖြစ်တဲ့ကြောင့်ဒီဘက်အချိုးနဲ့ဟာဝဲယူလိုက်တော့မယ် okay အဲ့တော့ဒီကောင်ခွေချက်မယ်ဒီကောင်ကတော့ဒါသူ့ရဲ့ resident တင်လိုက်မယ်ဗျာသူ့လည်း Okay သူ့ကိုလည်းနည်းနည်းလေးတုံးကြည့်မယ်
好，这个网呢，确定起来。OK，喂，奶奶，你干嘛说呀？哈哈。ဒီအောင်မြင်ရတဲ့ဟာဒီသူတို့နှစ်ခုကိုဒီ parallel mesh ပုံစံသွားမလား။ဒါ parallel mesh ကျတော့လို့ရှိရင်ဒီဟိုဟာပထမ fitter ရဲ့အသံလဲကျန်နေခဲ့မှာ။ဒုတိယ fitter ရဲ့အသံလဲထပ်ပေါင်းလို့ parallel mesh ကပုံစံတော့ဒီတိုင်းပဲ split ကျတော့ခွဲထုတ်လိုက်တော့တက်တက်စီဖြစ်သွားမယ်ဒီမှာ။ဟောโอเคဒီမှာကိုကြိုက်တဲ့ပုံစံလေးတွေကိုထည့်ယူလို့ရတယ်ဟုတ်တော့ဒီဘက်မှာကျန်တဲ့ဟာတော့ဒီဒီကောင်းတော့ဒါ matrix section လို့ခေါ်လို့ရတယ်ဒီကျိုးထိုးတဲ့ခြေရဲ့ပုံစံလိုမျိုးပေါ့ကျွန်တော်တို့အခုလုပ်နေတဲ့ဟာတွေဟိုဘက်လှမ်းခြေဒီဘက်လှမ်းခြေခြေလို့ရတယ်အခုဒီကတော့ဒါလက်ရှိသုံးနေတဲ့ဟာဖြစ်ဖြစ်ကြောင်းအခုကတော့ဒါသဘောပေါက်လွယ်တယ်ဒီဘက်မှာရှိတဲ့ဟာလည်းတခြားဒီအခုကျွန်တော်သုံးနေတဲ့ midi keyboard တို့မဟုတ်လို့ရှိရင်လည်းဒီ midi pad တွေရဲ့ velocity တွေ note တွေအဲ့ဒါတွေကိုကိုကြိုက်တယ်လို့ adjust လုပ်လို့ရတယ်ဒီမှာတော့ volume ပေါ့ပြင်ဒီမှာ polyphonic move လို့ monophonic move လို့အမှလည်းဒီကိုကြိုက်တဲ့ပုံစံလေးတွေယူသုံးဖို့အတွက်ဒီမှာ1 2 3 4ဆိုပြီးတော့နံပါတ်လေးတွေပုံပြီးတစ်ခုရှောက်ယူပြီးတော့သုံးကြည့်လို့ရတယ်ပေါ့မတူတဲ့ style လေးတွေနောက်တစ်ခါတော့ unison ကဟိုတခြားအများအားဖြင့်တခြား synthesizer တွေမှာဒီ oscillator မှာ unison တခါလဲထည့်ပြလိုက်တာများတယ်ဒီမှာကျတော့ oscillator တွေမှာ unison မထားပြဘူးအားလုံးပြီးသွားတယ်ဟုတ်နောက်ဆုံးကြမှာပဲသူက unison ကိုလာထည့်ထားပြီးတယ်သူ့ရဲ့ unison တစ်ချက်နားအောင်ကြည့်မယ်နော်မိုက်တယ်အဲ့လိုပဲတခြားဟိုရှင်းမ unison ဟို noise โอเคကျွန်တော်တို့ဒီရှင်းမပုံစံလေးကြိုက်တယ်ဒီကောင်းတော့ voice ဆိုအရန်ဒီပါဇက်ကထွက်လာတဲ့အတန်နဲ့ဆင်သွားတယ် voice တန်လို့မျိုးနောက်ထပ်ကဒီ time နဲ့ amount နဲ့ကျတော့ time ကကျတော့အဲโอเคကျောင်းပြမယ်အခုဒီ main synthesizer ကြီးတစ်ခုလုံးမှာဒီသူတွားပြီးဖက်ဖက်နေတဲ့ဟာတွေပေါ့အခုဒီမှာမြင်ရတဲ့အတိုင်းဒီ wave shape ကတွားနေတဲ့ဟာတွေပေါ့ကျွန်တော်ဖြည်းဖြည်းတွားချင်လားမြန်မြန်တွားချင်လားဟိုဒီ time ကနေတခါတည်း adjust လုပ်လို့ရတယ်ကျွန်တော်မြန်ချင်လို့ရှိရင်လည်းဒီမှာ minus back ကိုတွားလိုက်အောင်လားပြန်ဟိုအခုကျွန်တော်လှုပ်ထားတဲ့ဟာဒါပေတော့ကျွန်တော်တို့လိုချင်တဲ့ဒီအယုတ်နဲ့မကိုက်ဘူးအခုကျွန်တော်လှုပ်တဲ့အတန်းဒါပေတော့ dinosaur အတန်းကျွန်တော်လိုချင်တဲ့အတန်းတော့ရပါတယ်ဒါပေမဲ့အတန်းဟိုတိုးနေတယ်သို့မဟုတ်ရှည်နေတယ်ဆိုလို့ရှိရင် time ကနေ adjust လုပ်ရတာအဆင်ပြေလိမ့်မယ်ဟုတ်ပြီအဲ့လိုပဲဒီ time ကိုလည်းဟိုမြန်ရာကနေနှေးသွားကျင်တာနှေးတာကနေမြန်သွားကျင်တာဆိုလို့ရှိရင်လည်းသူ့ကိုလည်းဒီ envelope ထဲကိုထည့်လိုက်လို့ရတယ်နော်သို့မဟုတ် envelope or envelope 3ကိုထည့်ထည့်ကြည့်မယ်มันนี่တော့ဟိုအရန်ခတ်တဲ့ဟာတခုတော့မဟုတ်ဘူးအားလုံးအခုမြင်နေတဲ့အကုန်ရိုးရိုးရှင်းရှင်းလေးတွေပဲသုံးရတာလဲလွယ်တယ်အားလုံးအဆင်ပြေမှုမျိုးလဲပါတယ်ဒါတော့ Everton Live 10ရဲ့ဒီ wave တွေပဲသူမဟုတ် synthesizer တခုပေါ့